Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်နဲ့အစမ်းအောင်လုပ်ဖို့လိုနေဒီနေ့ဒီလိုအားလုံးအသေးစိတ်လုပ်ပြကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနီရောင်ဖြစ်တော့ခဲ့ပြီဆိုကျွန်တော် Facebook team ကို affiliate team စမ်းအောင်လုပ်တတ်မှာကျွန်တော် affiliate team ကိုဒီနေ့အဓိကထားပြီးကျွန်တော်ပြပေးမှာဖြစ်ပါတယ် affiliate team နဲ့ခါမှာကျွန်တော် page quality အနီရောင်ဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးစာသားလေးရေးပြီးသွားရအောင်ဆိုရှိတဲ့အတွက်ကျွန်တော်အဲ့ဒီစာသားကိုလည်းဘယ်လို right ဖြစ်အောင်ရေးပြီးသွားရမလဲဆိုမှဒီဗီဒီယိုမှာအားလုံးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင့်တော့ကြည့်မှာဒီ page owner ပြောတယ်သူရဲ့ page quality ကျွန်တော်တစ်ချက်နေပြီးတော့ပြပါမယ် Okay နံပါတ်တစ်ချက်ကြည့်မှဆိုရင် page is at risk မှာ page quality အနီရောင်ဖြစ်နေတယ်အောက်မှာတစ်ချက်ကြည့်မှဆိုရင် community standard violation ဆိုပြီးခြားထားအောင်ရှိပါတယ်ဒီ community standard violation ဆိုတော့ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတဲ့ပုံအခြား internet မှာတင်ထားတဲ့ပုံတွေကို edit မလုပ်ဘဲနဲ့ကျွန်တော် page မှာတွားပြီးတင်တဲ့အတွက်ကျွန်တော် copyright လေးထိရဖြစ်ပါတယ်တကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page ကတက်ပုံအခြား internet ကတက်ပုံဒိုင်းလေးတင်ထားတဲ့ group ကတက်ပုံ down ဆိုပြီးကျွန်တော် page မှာ copyright looking တင်ချင်တယ်ဆိုရင်တော့အဲ့ဒီတက်ပုံတွေ down ဆွဲလိုက်ပြီးအရောင်လေးနည်းနည်းပြောင်းပြီးဘေးပုံလေးကိုပြီးမှအဲ့ဒီတက်ပုံပေါ်မှာကျွန်တော်တို့ရဲ့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခုကိုတင်ရှားရှားရေးထည့်သွားပြီးတင်မယ်ဆိုရင်တော့ 100% copyright နဲ့ looking ပါတယ်တချို့ page admin page owner တွေက page နှစ်ခုသုံးခုကင်တဲ့ဥစ္စာရှိရဲဒီ page မှာတင်ပြီးတော့ tab ပုံတွေနောက်ထပ် page တစ်ခုမှသွားပြီးတင်မယ်ဆိုရင် reuse content ဖြစ်ပါတယ်အဲ့လိုမျိုးတင်လို့မရဘူးတကယ်လို့ဒီ page မှာတင်လို့ပြီးတော့ tab ပုံနောက်ထပ် page တစ်ခုမှသွားပြီးတင်နေဆိုရင်နောက်ထပ်တစ်ခေါက်ပြန် edit လုပ်မှနောက်ထပ် page တစ်ခုမှသွားပြီးတင်တော့လို့ရတယ်အဲ့လိုမှမလုပ်ဘဲနဲ့ edit မလုပ်ဘဲ direct တင်ပြီးတော့မယ်ဆိုလို့ရှိရင် page အတွက်အနေနဲ့အမြန် page quality အနီးဖြစ်မယ်ဆက်လက်ပြီးအမှားလို့ရင် page က has been and published မှာ post တင်အပိုင်းနဲ့ message တင်အပိုင်းအားလုံးပိတ်တော့ခင်ဗျာအတွက်ကျွန်တော်အထူး view site ဖို့လိုအပ်ပါတယ်Okay အဲ့ဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်တော့ကျွန်တော်ဒီဥစ္စာကို affiliate team ဒီနေ့အဓိကထားပြီးကျွန်တော်ပြပေးမယ်ကျွန်တော်ဒီနေ့တခုကျွန်တော်ပြောချင်တာကျွန်တော်ဒီလိုမျိုး copy strike လေးထိတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော် page မှာ post တွေ content တွေ blog တွေနဲ့ reach တွေ engagement ကျတော့ခဲ့တဲ့အတွက်ကျွန်တော်ဒီ page မှာ page admin အသစ်ခန့်ပြီးမှဒီ page မှာတစ်ခါမှ post မတင်သေးတဲ့ admin မခန့်ဘူးသေးတဲ့ Facebook account အသစ်ကို admin ပေးပြီးမှအဲ့ဒီ account အသစ်နဲ့ဒီ page မှာpost တွေ content တွေပုံမှန်တင်ပြီးသွားရပါမယ်ဒါပေမဲ့ဒီ page မှာအမှားနဲ့ပတ်သက်ပြီး copy content နဲ့ပတ်သက်အားလုံးဖြတ်ပြီးအားလုံး clear လုပ်ပြီးမှကျွန်တော် affiliate တော့ပြီးတင်လို့ရမယ်ဒီ case မှာတော့ကျွန်တော်အားလုံး affiliate တင်ပြီးအဆင့်သစ်ဖြစ်တဲ့အတွက်ကျွန်တော် affiliate တင်ဖို့ဒီနေ့ step လုပ်ပြီးကျွန်တော်ပြောပြပေးကျွန်တော်ဒီမှာချက်ကြည့်မစေ community standard violation လာထားတဲ့ copy strike လာထားတဲ့အတွက်ကျွန်တော် copy strike ကိုအရင်ဆုံးကျွန်တော်တော့ပြီး affiliate တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒီမှာ okay link တစ်ခုဖွင့်လိုက်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီမှာ how to earn affiliate from remote of content on Facebook for copyright reasons ဆိုရှိရဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီဥစ္စာလေးကို from ဆိုတော့ဥစ္စာလေးကျွန်တော်အချက်နေပြီးတော့ရပါမယ်ဖြစ်နိုင်မယ်ဆိုရင်တော့ဒီစာတွေအားလုံးဖတ်တော့မှဒီဥစ္စာတွေ from ဆိုတော့ဥစ္စာနေတော့အဆင်ပြေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ copyright affiliate from ဆိုရှိရကျွန်တော်ဒီဥစ္စာတစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page နာမည်ရေးပြီးထည့်သွားမယ်အတွက်ကျွန်တော်သူရဲ့ page home ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်ဒီ step အတိုင်းတေချာလေးလိုက်နိုင်ပြီးလုပ်လို့ရှိရင် page quality ခဏလေးနဲ့ပြန်ပြီးစိမ့်ပါတချို့ရှိအမားလေးတွေပါခဲ့တဲ့ကျွန်တော်တို့ page မှာစိမ့်မကြံခဲ့တဲ့ကျွန်တော်အတူ view site လို့အပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email ဆိုတဲ့နေရာမှာကျွန်တော်ဒီလက်ရှိသုံးနေတဲ့ email ထည့်တော့ကျွန်တော် fake email use လုပ်တဲ့ကျွန်တော် fake email ကျွန်တော်ထည့်သွားတယ်ပြီးလို့ရှိရင်ကျွန်တော်ဒီအဆက်လေးကျွန်တော်တစ်ချက် match ချစ်ပြီးမှကျွန်တော်ဒီမှာ page ရဲ့ URL link ကိုကျွန်တော်တစ်ချက် page လုပ်ပြီးထည့်သွားရပါမယ်ဗီဒီယိုအားလုံးကနည်းနည်း same to same ရှိရပါလို့ဆိုကျွန်တော်ဒီ service လာ edit လုပ်တဲ့အားလုံးက live group အနေနဲ့ဗီဒီယိုလုပ်ပြီးတင်ပေးပါဆိုတော့ကျွန်တော်ဗီဒီယိုလုပ်ပြီးတင်ပေးရဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာဒီ page quality ဘာကြောင့်အနီရောင်ဖြစ်ရလဲဆိုတော့အစနဲ့ပတ်သက်ပြီးကျွန်တော်ဒီမှာ decoration စာသားကျွန်တော်တခြားရေးပြီးထည့်သွားမယ်အဲ့ဒီစာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးတဲ့စာသားကျွန်တော်တစ်ခါတော့လိုက်မယ်အရင်ဆုံးကျွန်တော်ဒီ page link ကိုကျွန်တော်တစ်ချက်ပြန် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားနဲ့ကျွန်တော်တစ်ချက်ပြန်သွားမယ်ကျွန်တော်ဒီမှာစာသားအားလုံးရေးပြီးထားတာဥစ္စာရှိတဲ့အတွက်ကျွန်တော်ဒီမှာဆိုရှင် page ရဲ့ URL link ကိုကျွန်တော်တစ်ချက်ချိန်လိုက်ပါမယ် Okay ကျွန်တော် page ရဲ့ URL link ကိုချိန်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မယ် admin နာမည်လည်းကျွန်တော်နာမည်ကိုရေးပြီးထည့်လိုက်တယ်မျိုးမင်းဆန်ဆိုမှပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံး copy ကူးပြီးမှဒီနေရာတစ်ချက်လာ page လုပ်ပြီးထည့်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အနီရောင်ဖြစ်တဲ့ဥစ္စာ screenshot ရိုက်ပြီးကျွန်တော်ဒီနေရာထည့်ရမယ်အဲ့တော့ကျွန်တော် screenshot တစ်ချက်ဆွဲလိုက်ပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီးတော့ကျွန်တော်ဒီနေရာမှာ attach လုပ်ပြီးကျွန်တော်ထည့်လိုက်ပါမယ်ကျွန်တော်ဒီမှာပေါ့နော်ခုနကကျွန်တော်ဆွဲတဲ့ဥစ္စာ Okay ကျွန်တော်ဒီလိုအားလုံးထည့်လို့ပြီးတော့ခဲ့ပြီးဆိုကျွန်တော်ဒီ awesome image ချစ်ပြီးမှကျွန်တော်ဒီ affiliate တင်တဲ့ admin နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်တော့ကျွန်တော်ဒီမှာဆိုရင်မျိုးမင်းဆန်ဆိုတော့ရှိတဲ့အတွက်ကျွန်တော်ဒီမှာမျိုးမင်းဆန်ဆိုတော့ကျွန်တော်တစ်ချက်ရိုက်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ့ sun ဆိုတော့ပိုလို့ရှိရင်ဒါ Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီတကယ်လို့ကျွန်တော် page အမှားနဲ့ပတ်သက်ပြီးမဖြတ်ဘဲနဲ့ request review တော့ပြီးတင်လို့ရှိရင်အလကားတက်ဖြစ်တဲ့အတွက်ကျွန်တော် page မှာဘယ်နေရာအမှားဖြစ်တယ်ဘယ်နေရာပါရှိရဆိုအစံပြတဲ့တခြားကြည့်ပြီးမှအမှားနဲ့ပတ်သက်အားလုံးဖြတ်ပြီးမှ
admin အသစ်နဲ့ကျွန်တော်ဒီ request review တော့ပြီးတင်ရတယ်ပြီးလို့ရှိရင်ကျွန်တော်အဲ့ဒီ admin ကလည်း ID confirm ဖြစ်ပြီးသား admin ဖြစ်ရပါမယ်အရင်တော့ကျွန်တော်ဒီ yo admin account နဲ့ request review တော့တင်လို့ရတယ်အခုနောက်ပိုင်းမှာတော့ကျွန်တော် ID confirm ဖြစ်ပြီးသားဥစ္စာနဲ့ပဲကျွန်တော် request review တော့ပြီးပုံမှန်ထီရမှုဖြစ်တာပေါ့နော် okay ကျွန်တော် step မှာတော့ဒီမှာ from submit successfully ဖြစ်အောင်မြင်တော့ခဲ့အတွက်ကျွန်တော်ဒီဥစ္စာ okay လေးကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်တစ် step တစ်ခုကျွန်တော်တွားရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် page quality အနေနဲ့ဖြစ်တော့ခဲ့ပြီးကျွန်တော်ဒီနေရာနဲ့မဖြစ်မနေ fill တော့ပြီးတင်ရအဲ့တော့ကျွန်တော်နည်းနည်း out ဆွဲထားမယ်နည်းနည်း out ဆွဲတော့ခဲ့ပြီးတော့ဒီမှာအားလုံးပြောထားအောင်ရှိရပါမယ် delete all your post ဆိုပြီးပြောထားအောင်ရှိရတကယ်လို့ကျွန်တော် page မှာ copy content နဲ့ပတ်သက်ပြီးတင်ထားတယ်ပြီးလို့ရှိရင် copy content ဘယ်နေရာတင်ထားတယ်ဘယ်နေရာ sharing လုပ်ထားမိတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုလို့ရှိရင်ကျွန်တော် page content တွေများအားလုံးဖြတ်ပြီးမှ admin အသစ်ခံမှာ admin အသစ်နဲ့ post တွေ50ခရစ်တင်တော့ခဲ့ပြီးတစ်ပတ်နှစ်ပတ်ပြည့်တော့ခဲ့ဆိုအဲ့ဒါမှ request review တော့ပြီးတင်လို့ရတယ်တချို့ကြောင့်ရှိရကျွန်တော် video ကြည့်ပြီးမှသူတို့က post တွေပါအားလုံးဖြတ်ပြီးမှ post ကိုဒီနေ့ပဲ double နှစ်ပို့တင်ပြီးမှဒီနေ့ပဲပြန် affiliate တော့ပြီးတင်လိုက်အဲ့လိုမျိုးတော့ပြီးလို့ရှိရင်ထိရောက်မှုမရှိပါဘူးတေချာတဲ့ step ကိုလိုက်နာပြီးလို့တော့ account ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဒီ Facebook page affiliate from ကို share ဒါလေးကျွန်တော်တစ်ချက်နေပြီးတွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page နဲ့ဖြစ်တဲ့အတွက်ကျွန်တော် page တစ်ချက်ရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်စာသားကျွန်တော်ဒီနောက်တစ်ခုစာသားရေးပြီးထည့်သွားမယ်ဒီဥစ္စာမှာ copyright နဲ့ပတ်သက်ပြီးကျွန်တော် affiliate တင်လို့ပြီးတော့ခဲ့ပြီးအခုတစ်ခါမှကျွန်တော်ဒီမှာဆိုလို့ရှိရင်ဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုတော့ပတ်သက်အားလုံးအသေးစိတ်လို့ကျွန်တော်ပြောပြရှင်းပြသွားရမယ်အဲ့တော့ကျွန်တော်ဒီဥစ္စာကိုအခုနောက်တော့ URL link ကိုကျွန်တော်တစ်ချက်ပြန် copy ကူးလိုက်ပါမယ်ဒီသူ page link ပေါ့နော်ပြီးလို့ရှိရင်ကျွန်တော်မှတစ်ချက် all လာမယ်ဆိုရင် this was the first and original content ဆိုကျွန်တော်ဒီ and original content ဆိုတော့ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့ကိုယ်ပိုင် content မဟုတ်ဘဲအခြားနေရာ copy ကူးလိုက် content တင်တဲ့အတွက်ဖြစ်တော့ဖြစ်တယ်ဆိုတော့ပတ်သက်ပြီးအားလုံး explain လုပ်ပြီးအဲ့ဒီဥစ္စာနဲ့ပတ်သက်အားလုံး delete all your post ပညာလုပ်ပြီးတော့ခဲ့ပြီးဆိုတော့ပတ်သက်အားလုံးရှင်းပြပြီးမှကျွန်တော်ဒီနေ့မှာ page link ကိုကျွန်တော်တစ်ချက်ချလိုက်ပါမယ် okay ကျွန်တော်ဒီလိုချလို့ပြီးတော့ခဲ့ပြီဆိုတော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးပြီးမှတစ်ချက်ယူတော့ပြမယ်ကျွန်တော်အားလုံးဖတ်ပြီးပြမယ်ဆိုရင်အချိန် video အရင်ရှင်းတော့ခဲ့မယ်အတွက်ကြောင့်ပေါ့နော်ဖြစ်နိုင်မယ်ဆိုရင်ကျွန်တော်ဒီ video လေးကို9မိနစ်6မိနစ်လောက်ပဲလုပ်ချင်တယ်ဒီအကြောင်းကြီးအမျိုးမျိုးစကားပြောရင်အမျိုးမျိုးဒီဘယ်လိုပြောမလဲ10မိနစ်15မိနစ်ဖြစ်တော့ခဲ့တကယ်ကျွန်တော် shortcut နဲ့ပြောမယ်ဆိုရင်တချို့တလီသဘောပေါက်မယ်တချို့တလီသဘောမပေါက်ရင်ကြံခဲ့တဲ့အတွက်ကျွန်တော်တို့ကိုယ်တိုင်လောက်တဲ့ခါမှာ page ကမစိမ့်မနဲ့ပို့ပြီးစိုးတာခဲ့တဲ့မျိုးရှိတဲ့အတွက်ကျွန်တော် video တိခံပြီးမှအစအဆုံးကြည့်ပေးပါခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီအောက်ကနေ submit ဆိုတာပို့လို့ရှိရင် Facebook team review တာလည်း 100% ရတော့ခဲ့ပါပြီကျွန်တော်အခုနပြောတယ်ကျွန်တော် Facebook account ID confirm ဖြစ်တဲ့ account နဲ့ပဲကျွန်တော် request review တော့ပြီးတင်ပါနော် okay ဒီလို step ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီနောက်ထပ်တနေရာတော့ affiliate တင်ရမယ်အဲ့ဒါကြောင့်ကျွန်တော်ဒီမဖြစ်မနေတင်ရဥစ္စာတွေပေါ့နော်ပြီးလို့ရှိရင်ဒီ subject နေရာမှာကျွန်တော်ဗာရေးပြီးထည့်သွားမယ်ဆိုရင် page is at risk ဆိုတာရေးပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနောက်စာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားပါမယ်ဒီစာသားမှာကျွန်တော်ဒီစာလုံးအသေးအကြီး space ချတာအားလုံး right ဖြစ်ဖို့လိုအပ်တယ်တကယ် space ချတာစာလုံးအသေးအကြီးမှာလို့ရှိနေမရပါဘူး Facebook team ဘက်ကအခု policy အစ်မှာအရန်ကိုတင်းကျပ်လာတယ်ပြီးလို့ရှိရင်ဒီ fake Facebook fake page နဲ့ပတ်သက်ပြီးရှင်းလင်းတဲ့အတွက်ကျွန်တော်ဒီ ID confirm ဖြစ်တဲ့ account နဲ့ပဲကျွန်တော်တို့ request review တော့ပြီးတင်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အနည်းငယ်ဖြစ်တဲ့ဥစ္စာ screenshot ရိုက်ပြီးဒီနေ့ထည့်ရမယ့်အတွက်ကျွန်တော်ရိုက်ထားပြီးသားရှိတယ် okay ကျွန်တော်ဒီလိုထည့်မယ်ဆိုခဏလေးစောင့်မယ် okay ဒီလိုအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော် send ဆိုတာပို့လို့ရှိရင်လေ Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီ okay ဒီလို step တွေအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ပြန်နောက်တစ်ခေါက်အနေနဲ့ Facebook team ကိုကျွန်တော်ဒီကနေတစင်းပြန်မှာ like check time မှာကျွန်တော်ဘယ်နေရာပဲတခု affiliate တင်လို့ပြီးတော့ခဲ့ပြီဆိုတော့အကြောင်းနဲ့ပတ်သက်သွားပြီးပြောရပါတယ်အဲ့လိုပြောမှတိုင်းသူတို့ကဒီ page ကိုမြင်မြင် review လုပ်ပြီးမှစမ်းအောင်လုပ်ပြဖြစ်ပါတယ်တကယ်လို့သူတို့ဘက်ကနေ review လုပ်တဲ့အချိန်မှာကျွန်တော်ဘက်ကနေ copy content တင်မယ်အမှားနဲ့ပတ်သက်ပြီးတင်မယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော် page admin page owner ကိုအခြားသော group ပေါင်းများစွာမှာခဏ sharing လုပ်မယ်ဒါမှမဟုတ်ရင် fake ID တခုတည်းလုပ်ပြီးမှ device တခုထည့်မယ် sharing လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော် page ကဒီထက်မကပိုပြီးဆိုးတော့ဖို့နိုင်တဲ့အတွက်ကြောင့်အမှားနဲ့ပတ်သက်ပြီးအောင်ရှောင်ကျဉ်သွားပြီးမှဒီ page မှာ content တွေပုံမှန်တင်မယ်ပုံမှန် ranking လုပ်သွားမယ်ဆိုလို့ရှိရင်တော့ Facebook team နဲ့မြန်မြန်ဆန်ဆန် review လုပ်ပြီးကျွန်တော် page ပြန်ပြန်အောင်လုပ်ပေးပါတယ် okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးရဲ့ page နဲ့ပတ်သက်ပြီး account နဲ့ပတ်သက်ပြီး ADS နဲ့ပတ်သက်ပြီး issue ဖြစ်ပါကအပေါ်ကျွန်တော်ရဲ့ Viber ဖုန်းနဲ့အဆင့်ကျွန်တော်ဆက်သွယ်မြင်နိုင်ပါတယ်ရှောင်းရန်စာနဲ့ပတ်သက်ပြီးမှအားလုံးအသေးစိတ်လုပ်ကျွန်တော်ပြပြပေးတယ်ပြီးလို့ရှိရင်ကျွန်တော်ဒီ video editing နဲ့ပတ်သက်ပြီးဒါမှမဟုတ်ရင်ဒီ copy တက်ပုံ copyright လုပ်ရင်ဘယ်လို edit လုပ်ပြီးတင်သွားမလဲဆိုမှကျွန်တော်ရဲ့ page ကျွန်တော် channel မှာ video လေးတွေအသေးစိတ်လုပ်ကျွန်တော်တင်ထားပြီးတော့ရှိရကျွန်တော်ဒီမှာဆိုရင် how to edit copyright video photo ဆိုပြီးကျွန်တော်အားလုံး video လေးတင်ထားပြီးတော့ရှိအဲ့ဒါတစ်ချက်တော့ကြည့်ပြီးမှကိုယ်တိုင်လောက်သွားရင်အကောင်းဆုံးဖြစ်ပါတယ် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်